မြန်မာနိုင်ငံမှာလာရောက်ပြီးတော့မူလတန်းဆရာဆရာမတွေကိုတင်နန်းပို့ချပေးနေတဲ့ဆရာစွန့်ရင်မြေတင်နန်းတွေဟာတင်ကြားရေးအပိုင်းမှာအများကြီးကျိုးရှိစေတာမို့ဒီလိုတင်နန်းမျိုးတွေကိုကြဲကြဲပြန့်ပြန့်လုပ်ပေးတင်တယ်လို့ပညာရေးအပိုင်းမှာဆောင်ရွက်နေသူတွေကပြောကြပါဗျ။မြန်မာနိုင်ငံမှာဒီတနိုင်ငံလုံးအတိုင်းအတာနဲ့ပညာရေးပြည်ပြောင်းလဲမှုတွေပြုလုပ်နေတဲ့အချိန်မှာအမေရိကန်ပြည်ထောင်စုကလည်းဒီပါဝင်ကူညီတဲ့အနေနဲ့ Gift of Education Moment တင်နန်းပေးမှုအစီအစဉ်ကိုလှုပ်ဆောင်ပေးနေတာပါ။ဒီတင်နန်းဆင်ပွဲအကြောင်းကိုတော့ဗတ်သိငင်လင်းကပြောပြပါမယ်ရှင်။ Gift of Education အဖွဲ့ဟာ NLD ပညာရေးကွန်ရက်ရဲ့အဓိကထောက်ပံ့မှုနဲ့အတူမူလရန်းဆရာတွေအရေးအချင်းမြင့်တင်တဲ့တင်နန်းကိုသတင်း၅ဘက်ကြာပို့ချနေတာဖြစ်ပါတယ်။ကလေးငယ်တွေကိုပြန်လဲသင်ကြားပေးရတဲ့ဆရာတွေကိုတိုင်အင်္ဂလိပ်စာစနစ်တကျလေ့လာဖို့လိုအပ်နေတယ်လို့ Gift of Education အဖွဲ့ဦးဆောင်သူဆရာမကြီးကအခုလိုသုံးသပ်ပါတယ် challenge ကတော့အများဆုံးကတော့ဒီဆရာမတွေကတခါမှသူတို့မှာအင်္ဂလိပ်ဘာသာမှာ training မရခဲ့ပါဘူးသူတို့ဟာသူတို့ဟာ guide လုပ်တယ်သူတို့ဟာ volunteer teacher တွေလုပ်တယ်သူတို့ဟာသူတို့တတ်တာအားလုံးက graduate တွေပါတချို့တွေက MSc တောင်ပါပါတယ်เนาะအဲ့ဒါမျိုးတွေဒါပေမဲ့အဲ့ဒီဆရာမတွေကိုအင်္ဂလိပ် English ပေါ့เนาะ teaching of English English second language ကိုသင်ရတာအဲ့ဒါကတော့ biggest challenge ပါပဲလက်ရှိ3ချိန်မြောက်သင်တန်းပို့ချပြီးစီးတဲ့ Gift of Education သင်တန်းဆင်ပွဲမှာပြောဆိုလိုက်တာပါဒီသင်တန်းကိုရန်ကုန်မြို့နယ်အနီးတစ်ဝိုက်ဖြစ်တဲ့ကွန်းချံကုန်းကော့မှုနဲ့တန်လျင်မြို့နယ်တွေမှာရှိတဲ့ဖုံးတော်ကြီးပညာသင်ကျောင်းနေကိုပိုင်အလေတန်းကျောင်းအထက်တန်းကျောင်းတွေကဆရာတွေလာရောက်သင်ကြားခဲ့ကြပါတယ်။အမေရိကန်ပြည်ထောင်စုကကူညီမှုနဲ့အတူသုံးဘက်တာလာရောက်သင်ကြားပို့ချပေးတဲ့ဆရာမတူကမြန်မာဆရာတွေရဲ့ကြိုးစားတင်ယူမှုကိုအခုလိုချီးကျူးပြောဆိုပါတယ်။ So I feel like they made a lot of progress. They did a great job up on stage. Some of them တင်နန်းသားဆရာဆရာမတွေအနေနဲ့ဒီတင်နန်းကနေအများကြီးတင်ယူလေ့လာခဲ့တယ်လို့ကျွန်မယုံကြည်ပါတယ်။တင်ယူတဲ့ဆရာတွေကလည်းကြိုးကြိုးစားစားတင်ယူကြသလိုပံ့ပိုးနေသူတွေကလည်းအားကောင်းကောင်းနဲ့ပံ့ပိုးကြတာမို့ဒီအစည်းအဝေးလဲကြာရှည်ရပ်တည်နိုင်ဖို့မျှော်လင့်ပါတယ် Gift of Education အဖွဲ့ရဲ့ဤစနစ်တကျတင် जा မှုဟာကလေးတွေကိုပြန်လဲတင် जा ပေးဖို့အတွက်အကျိုးရှိတယ်လို့တင်နန်းလာတတ်တဲ့ဆရာတူကအခုလိုပြောပါတယ်အရင်တော့ကတော့ကျွန်တော်တို့အဲဒီစတင်တဲ့နေရာမှာကလေးတွေကိုကျွန်တော်တို့စတင်တဲ့နေရာမှာတမယူကြအနေနဲ့ပဲစတင်တာပေါ့အခုဒီတင်နန်းကိုတက်လိုက်ခြင်းအပြင်ကျွန်တော်တို့ဒီစာတင်တဲ့နေရာမှာတကယ့်ကိုစနစ်တကျနေနောက်အင်္ဂလိပ်စာဆိုလို့ရှိရင်လည်းတကယ့် grammatically တွေတော့ correct sentence တိစောက်ပုံနေရာအစကျွန်တော်တို့အသေးစိတ်တင်လာနိုင်တဲ့အတွက်ကြောင့်နောက်ကျွန်တော်တို့ပြန်တင်ရမယ့်ကလေးတွေအတွက်အများကြီးအကျိုးရှိပါတယ်ခင်ဗျာဒီတင်နန်းလိုဆရာစွမ်းရည်မြင့်တင်တင်နန်းတွေကိုရန်ကုန်မြို့မှာတင်မကပဲနေတွေမှာပါကြည်ကြည်ပြန့်ပြန့်ဖွင့်လှစ်စီလိုနေကြပါတယ်ထားဖွဲ့လို့လေဒီတင်နန်းမှာပေါ့ဟိုကဒီတင်နန်းကိုကျမကတော့ပြောချင်တာဟိုတစ်နှစ်ကိုတစ်ချိန်ပေါ့နော်ဖွင့်မဲ့အစားနှစ်ချိန်လောက်ဖွင့်ပေးပါလို့တောင်းဆိုချင်တယ်ပြီးတော့ဒီဟာတွေကိုစင်ပွားတင်နန်းနေပေါ့ဒီမြို့မှာတွေမကအောင်နေနေမှာတိုင်းနေမှာလဲဟိုကစင်ပွားတင်နန်းနေပြေဖို့လို့ဟိုကထင်လိုရလို့ကျမထင်ပါတယ်ရှင်ဟုတ်ကဲ့တင် जा မှုစွမ်းရည်အမှန်တကယ်လိုအပ်နေတဲ့ဆရာတွေကိုလေ့ကျင့်ပေးရကနေမြမပညာရေးလောကကိုတစ်ဖက်တစ်လမ်းကနေတိုးတက်စေဖို့ရည်ရွယ်တဲ့ Gift of Education အစီအစဉ်ကို NLD ပညာရေးကွန်ရက်လက်အောက်ခံစုပညာဘိမ့်မန်ကနေအဓိကအကူအညီထောက်ပံ့ပေးနေပြီး American ပြည်ထောင်စုဘက်ကလည်းတင် जा ပို့ချသူတင်ထောက်ကူပစ္စည်းစတဲ့အထောက်အပံ့တွေလည်းပေးနေတာပါတနှစ်တခါနွေရာသီကျောင်းပရက်မှာဆရာတွေကိုသင်ကြားပေးနေတဲ့ဒီအစီအစဉ်ကိုအခြားမြို့တွေမှာလည်းတွားရောက်ဖွင့်လှစ်နိုင်ဖို့ဦးစီးဆောင်ရွက်နေသူတွေကကြိုးစားနေကြပါတယ်ရှင်